ဟကဲချမ်းဆိုတာကရှေးချမ်းဆောက်တအိုကုံနော်သူကစိတ်ဝင်စားစရာကောင်းတဲ့မိခုံအခုကိုမေးထားတယ်အဲ့ဒါကဘာလဲဆိုတော့လေကိုရီစူးစားတဲ့လောက်အေးအားမထင်ဘူးအမေနဲ့လို့တစ်ခုမဟုတ်တစ်ခုချိုးရနေလေလို့ခံစားရတဲ့အခါအဲ့ဒါဘာမှမမင်းနေလို့လီလူရှူထားမိလို့ထင်နိုင်မလဲပေါ့ကဲဒီနေ့တော့ပြန်လဲတိဆောက်ခြင်းကိုယ့်ရဲ့ဦးစားပေးမှုတွေကိုပြန်စဉ်းစားသုံးသပ်ခြင်းပြီးတော့အန်ဩစရာကောင်းတဲ့ဂတိတွေအကြောင်းပြောထားတဲ့ဒီဇလန်လေးတွေကိုအတူတူဝင်ကြည့်ကြရအောင်ဟုတ်ပြီဒီဇလန်ရဲ့အထူးပြဿနာကဒီမေဟွန်းထဲမှာအကုန်ပါနေတာပဲမျိုးစေ့တွေအများကြီးကျဲတယ်ဒါပေမဲ့ရိတ်တင်းရတော့နည်းနည်းလေးဘာလို့လဲဘာကြောင့်ဖြစ်နေတာလဲအဲ့ဒီတုန်းကလူတွေကတကယ်ကိုအဖြေရှာမရတဲ့အခက်အခဲကြီးတစ်ခုနဲ့ရင်ဆိုင်နေကြရတာသူတို့ရဲ့ကြိုးစားပန်းစားလှုပ်ဆောင်မှုတွေကဘာဖြစ်လို့အလားသားဖြစ်နေရလဲလာအဖြေကိုအတူတူရှာကြည့်ကြတာပေါ့အဲ့ဒီခေတ်ကာလကိုတစ်ချက်မြင်ရောက်ကြည့်လိုက်ပါလူတွေကလည်းရှားပါမှုတွေမလုံလောက်မှုတွေနဲ့ပြည့်နေတဲ့အချိန်တစ်ခုမှရုန်းကန်နေကြရတာသူတို့အလုပ်ကိုစ조사ပန်းစားလုပ်ကြတယ်ဒါပေမဲ့အမြဲတမ်းလိုတစ်ခုခုကလိုနေတော့ပဲမပြည့်စုံဘူးချို့တန်းနေတယ်သူတို့ရဲ့နေစဉ်ဘဝကတကယ်တမ်းဘလို့ပုံစံမျိုးဖြစ်နေခဲ့လဲဆိုတာကိုအသေးစိတ်ကြည့်လိုက်အောင်ဟက်ကကြန်ခန်ကြီးစစ်အငယ်6မှာသူတို့ရဲ့ချီးတွေကိုပုံဖော်ထားတာကတကယ်ကိုမက်ဆီထိုင်မြင်တာလွန်းတယ်စဉ်းစားကြည့်လေစားတယ်ဒါပေမဲ့ဘယ်တော့မှပိုင်မဝဘူးတောက်တယ်ဒါပေမဲ့ရင်ငတ်မပြေလို့ပဲအဝတ်တွေဝတ်ထားရတာနဲ့နွဲတယ်လို့ကိုမခံစားရဘူးအစိုးဆုံးဟာရတဲ့လကလည်းအပေါင်းနဲ့အိတ်ထဲပိုက်ဆန်ထဲလိုက်သလိုပဲဘရောက်သွားမှမတည်ဘူးဒါကတကယ်ကိုမပြီးဆုံးနိုင်တဲ့ချိုးတဲ့မှုတန်တရားအထဲမှာလုံးဝပိတ်မိနေတဲ့ပုံစံမျိုးပဲကဲဒီလိုဒုက္ခမျိုးစုံနဲ့ရင်ဆိုင်နေရတဲ့အချိန်မှာသူတို့ရဲ့ဝိညာဉ်ရဲ့အဓိကကြားတဲ့ဘိုးချက်ဗိမာန်တော်ကြီးကတော့ဘယ်လိုအခြေအနေရှိတယ်ဆိုတော့အပြက်ရှိခေါင်းကြီးချင်းနေတယ်ဒါဆိုဘာလို့ပြန်မဆောက်ကြတာလဲဟုတ်တယ်မလားသူတို့မှအကြောပြချက်ရှိတယ်အဲ့ဒါကဖျားခင်ရဲ့အိမ်တော်ကိုပြန်တိဆောက်ဖို့အချိန်မရောက်သေးဘူးလို့သူတို့တော့အချင်းချင်းရောပြောနေကြလို့ပဲဆိုတော့အခြေအနေကဒီလိုဖြစ်နေတော့မှပဲဇလန်ရဲ့အရေးကြီးတဲ့အလဲအပြောင်တစ်ခုရောက်လာတော့တာပဲ Prophet Hacker ဆိုတဲ့သူပေါ်လာတယ်သူကဒီတိုင်းပေါ်လာတာမဟုတ်ဘူးလူတွေရဲ့အမြင်ကိုစိန်ခေါ်မဲ့သူတို့ရဲ့ဦးစားပေးမှုတွေကိုပြန်ပြီးမေးခွန်းထုတ်ဆယ်မဲ့ဖျားတခင်စီကသတင်းစကားကိုယူရခဲ့တာဖျားတခင်စီကသတင်းစကားကတကယ်ကိုတိုက်ရိုက်ဆန်ပြီးအားပါလုံးလဲသူတို့ရဲ့ဘဝအခြေအနေနဲ့ဖျားရဲ့အိမ်တော်အခြေအနေကိုယဉ်ပြီးမေးလိုက်တာဒီအိမ်တော်ကြီးပဲစီးနေတဲ့အချိန်မှာမင်းတို့ကလည်းအမောအကားနဲ့ပြည်စုံတဲ့အိမ်တွေမှာနေရမယ့်အခြေလားကွာဒါကတကယ်ကိုသူတို့ရဲ့ဦးစားပေးမှုတွေဘလောက်တောင်လွဲချော်နေတယ်လဲဆိုတာကိုပြင်းပြင်းထန်ထန်ထောက်ပြလိုက်တာပဲအဲ့ဒီတော့အကြောင်းနဲ့အကျိုးကရှင်းလာပြီသူတို့တွေကြုံတွေ့နေရတဲ့ဒုက္ခတွေမပြည့်စုံမှုတွေရဲ့အရင်းမြစ် a root cause ပေါ့အဲ့ဒါကဘာလဲဆိုတော့ဘုရားသခင်ရဲ့အိမ်တော်ကိုလစ်လျူရှုထားကြလို့ပဲဒီကျမ်းကအဲ့ဒါကိုရှင်းရှင်းလင်းလင်းပဲခြေပြထားတယ်ဒီကျမ်းမှာထခသုံးသွားတဲ့အဓိကစကားတစ်ခုရှိတယ်အဲ့ဒါကတော့ကိုယ့်ရဲ့အကျင့်တွေကိုပြန်ဆင်ခြင်ကြဆိုတာပဲဒါကဘယ်လိုမျိုးလဲဆိုတော့ခဏရက်ပြီးတော့ကိုယ့်ကိုပြန်သုံးသပ်ကြည့်ဖို့တိုက်တွန်းတာကိုယ်ဦးစားပေးနေတဲ့ຢာတွေကကိုယ့်ရဲ့လက်ရှိဘဝအခြေအနေကိုဘယ်လိုပုံဖော်နေတယ်လဲကိုယ့်ရဲ့လုပ်ရက်တွေနဲ့ရလာတဲ့ရလဒ်တွေကတကယ်ပဲဆက်ဆက်မှုမရှိဘူးလားဆိုတာကိုပြန်စဉ်းစားခိုင်းတာပေါ့အဲ့ဒီလိုကိုပြန်စင်ကျင်တုံတက်ပြီးတဲ့နောက်မှာတော့ဘုရားသခင်ကသူတို့ရဲ့ပြဿနာကိုဖြေရှင်းဖို့အဖြေပေးတယ်။အဲ့ဒီအဖြေကလည်းအံ့ဩစရာကောင်းလောအောင်ရှင်းလင်းပြီးတကယ်လက်တွေ့ကြတယ်။အချက်၃ချက်ပဲ။တစ်တောင်းပေါ်တဲ့နှစ်တသားယူခဲ့သုံးအိမ်တော်ဆော့ဒါပဲဘာမှရှုံချွတ်ထွေးမပါဘူး။ချက်ချင်းအကောင့်ထဲဖော်လို့ရတဲ့ရိုးရှင်းတဲ့အစီအစဉ်တစ်ခုပဲ။ကဲဒီလောက်ရှင်းလင်းပြတ်သားတဲ့တိုက်တွန်းချက်ကိုကြားပြီးတဲ့နောက်မှာတော့ဇလန်းရဲ့အဆုံးဖြတ်ပြီးမဲ့အလဲပြောင်းကိုရောက်လာပြီ။ခေါင်းဆောင်တွေရောပြည်သူတွေရောသူတို့နားထောင်ကြမလားဒါမှမဟုတ်အကြောင်းပြချက်တွေဆက်ပြီးနေရောမလား။သူတို့ဘလို့တုံ့ပြန်ခကြတယ်လဲကြည့်ကြအောင်။သူတို့ရဲ့တုံ့ပြန်မှုကတကယ်ကိုအံ့ဩစရာပဲ။အရန်စီးလုံးညီညွတ်ခဲ့တယ်။အုတ်ချုပ်သူခေါင်းဆောင်တွေထစ်တဲ့ဇီရိုဘက်ဘီလင်းနဲ့ယောရှုကနေစပြီးတာမန်ပြည်သူပြည်သားတွေအထိလူအဖွဲ့ကြီးတစ်ခုလုံးကဒီသတင်းစကားကိုကြားတဲ့အတိုင်းလက်ခံပြီးချက်ချင်းပဲလိုက်နာလှုပ်ဆောင်ခဲ့ကြတယ်။ဒါကတစ်ဖွဲ့လုံးthe community လုံးရဲ့စီးလုံးညီညွတ်တဲ့တုံ့ပြန်မှုတစ်ခုပေါ့သူတို့ဘက်ကနာခံမှုပြလိုက်တာနဲ့တပြိုင်နက်ဘုရားသခင်ဘက်ကလည်းချက်ချင်းပဲတုံ့ပြန်တယ်အားပေးစကားပြောတယ်ငါမင်းတို့နဲ့အတူတူရှိတယ်ဒီကရီတော်တခွန်ကသူတို့လှုပ်ဆောင်ရမယ့်အလုပ်အသက်အကြီးမားဆုံးခွန်အားအကြီးမားဆုံးအာမခံချက်ထိခင်မှာသိကြတယ်ဒီချင်းဇာလေးကိုတစ်ချက်ကြည့်လိုက်ရင်အရှိန်ဟုန်ကိုတွေ့ရလိမ့်မယ်6လပိုင်းတရက်နေ့မှာပထမသတင်းစကားကိုဟောတယ်6လပိုင်း24ရက်နေ့ရက်ပိုင်းလေးပဲကြာတယ်လူတွေကဘယ်မှတော့မှအလုပ်ဆက်လုပ်ကြပြီပြီးတော့9လပိုင်း21ရက်နေ့မှာဖျားသခင်စီကနောက်ထပ်အားပေးစကားထပ်ရောက်လာတယ်သူတို့ရဲ့နားခံမှုကမြန်ဆန်တယ်လို့ဖျားသခင်တုံ့ပြန်မှုကလည်းအယမ်းမြန်တယ်ဇလန်းကတကယ်ကို momentum ရတော့တာပေါ့ကောင်းပြီ
လူတွေတော့စလိုက်ပြီဒါပေမဲ့ပြဿနာအတစ်တကူပေါ်လာပြန်ရောအဲ့ဒါကဘာလဲကြောင့်အားငယ်စိတ်ပဲစိတ်တက်ကြလာတာပေါ့ဆိုတော့ဇလန်ရဲ့နောက်တစ်ပိုင်းကဒီအားငယ်စိတ်ကိုဖျားခင်ကဘလို့ကင်တွေဖြည့်ရှင်းပေးတယ်လဲပြီးတော့အနာဂတ်အတွက်ဘလောက်ကြီးမားတော့မျောလင့်ချက်မျိုးပေးခဲ့တယ်လဲဆိုတာကိုစက်ကြည့်ရမှာပါ သူတို့ဘာလို့စိတ်သက်ကြရဲဆိုတာစဉ်းစားကြည့်လို့ရပါတယ်အထူးသဖြင့်အရင်တုန်းကပထမပင်ပန်းတွေခဏမှုကိုမက်ဆီနဲ့မြင်ခဲ့ဦးတဲ့လူကြီးတွေတော့ကောသူတို့တော့အခုပြန်ဆောင်နေတဲ့ဒီအဆောက်အုံလေးကဟိုအရင်ကဟာနဲ့အရင်လိုက်ဘာမှကိုမဟုတ်ဘူးလို့ထင်ရတာသူတို့မက်ဆီထဲမှာတော့အတင်းရဲ့ဘုံရောက်ဘုံဝါနဲ့အခုလက်ရှိကလုံးဝနိုင်ရှင်းလို့မရတော့အောင်ကွာခြားနေကြတာကိုဒါပေမဲ့ဖျားသခင်ရဲ့ကတိတော်ကသူတို့ရဲ့အငင်ကိုတခါတည်းပြောင်းပြန်လန့်ပြလိုက်တယ်အခုနောက်မှတီးတဲ့ဒီအိမ်တော်ကအရင်အိမ်တော်တဲ့ဘုံငါနုပေါ်ပိုကြည့်လိမ့်မယ်တဲ့ပြီးတော့ဒီနေရာမှာငြိမ်သက်ခြင်းကိုငါပေးမယ်လို့ကတိပေးခဲ့တယ်ဒါကဘာကိုပြည့်လဲဆိုတော့အပြင်ပန်းအရွယ်စားအပြင်ပန်းခန္ဓာမှုထက်ဝိညာဉ်ရေးရာတန်ဖိုးကပိုပြီးအရေးကြီးတယ်ဆိုတဲ့သတင်းစကားပဲပေါ့ဒီနေရာမှာယုံကြည်ခြင်းနဲ့ပတ်သက်တဲ့အရန်အရေးကြီးတဲ့အချက်တစ်ခုကိုတွေ့ရတယ်အဲ့ဒါကဖျားသခင်ရဲ့ကောင်းကြီးမင်္ဂလာကအလုတ်ကြီးတစ်ခုလုံးပြီးသွားမှရလတ်တွေမြင်ရမှာပေးတာမဟုတ်ဘူးနာခံမှုနဲ့အတူအုံမြင့်ချလိုက်တဲ့အဲ့ဒီနေရာစပြီးကောင်းကြီးကစတင်ခဲ့တယ်ဆိုတာပဲဒီဆက်လန်ကလူတို့တရက်လုံးကိုပြောင်းနေရကနေအဆုံးတက်ခံနေမှာတော့ focus ကပြောင်းသွားတယ်ခေါင်းဆောင်တို့ဖြစ်တဲ့အုပ်ချုပ်သူဇေရူဘဘေစီကိုအာယုံဆိုင်ပြီးသူ့ကတီးတန့်ပေးထားတဲ့အယမ်းကိုထန်ခိုးပါဝါပါတဲ့ဂတိတော်တစ်ခုနဲ့ညီကုန်းချုပ်ထားတယ်ဟုတ်ပါတယ်လူတရက်လုံးကိုအားပေးပြီးတဲ့နောက်မှာဖျားသခင်ရဲ့နောက်ဆုံးသတင်းစကားကဒီပြန်လေတီစောက်ရည်လုပ်ငန်းကြီးကိုဦးဆောင်ခဲ့တဲ့ဇေရူဖာဝေလာတဲ့တီးတန့်ဖြစ်နေခဲ့တယ်ဒါကခေါင်းဆောင်တယောက်ရဲ့အခန်းကဏ္ဍဘလောက်အရေးကြီးတယ်လဲဆိုတာကိုလည်းမိမောင်းထိုးပြနေတယ်လို့ပါပဲဒီချမ်းရဲ့အထွတ်အထိပ်လို့ပြောလို့ရတဲ့ဂရီတော်ကဒါပါပဲအိုဇေရူပဲလေမင်းကိုငါယူပြီးတန်စစ်လက်စွပ်လိုမျိုးခန့်ထားမယ်တဲ့အဲ့ဒီခေတ်ကတန်စစ်လက်စွပ်ဆိုတာကဘာကိုပြလဲဆိုတော့အခွင့်အာဏာစစ်မှန်ကြောင်းအတည်ပြုချက်ပြီးတော့တန်ဖိုးအကြီးမားပုံဖြစ်ခြင်းကိုစားပြုတယ်ဆိုတော့ဒါကဇေရူပဲလေကိုမင်းကငါကိုယ်တိုင်ရွေးချယ်ထားတဲ့သူဆိုပြီးအခိုင်အမာတန်စစ်ခတ်အတည်ပြုပေးလိုက်တာနဲ့အတူတူပဲကဲဒီတော့ဟကဲရဲ့ဇလန်တပူလုံးကကျွန်တော်တို့အတွက်ဘယ်လိုအဓိကအချက်တွေယူလို့ရမလဲအတူချုပ်ချီအောင်နံပါတ်1ကိုဦးစားပေးတဲ့အရာကကိုယ့်ရဲ့ရလက်ကိုစုံဖြတ်တယ်နံပါတ်2နာခံလက်ချင်းကအချင်းနဲ့အားလုံးကိုပြောင်းလဲစေတဲ့အလက်ပြောင်းပဲနံပါတ်3ဖျားတခင်ကသူ့အလုပ်ကိုလုပ်တဲ့သူတွေနဲ့အတူရှိမယ်လို့ကတိပေးထားတယ်ပြီးတော့နောက်ဆုံးတစ်ချက်ကအနာဂတ်မှာရမယ်ကောင်းချီးတွေကအတိတ်ကဘလောက်ပဲခမ်းနားခဲ့ပါစေအဲ့ဒီဘုံဝတ်တေးတွေတောင်ကြော်လွန်သွားနိုင်တယ်ဆိုတာပါပဲဒီလင်းလမှုလေးကိုအဆုံးမတတ်ခင်မှာဒီမေခွန်းလေးနဲ့တူအဆုံးတတ်ချင်ပါတယ်လူတယောက်ချင်းစီရဲ့ဘဝမှာပဲဖြစ်ဖြစ်အဖွဲ့အစည်းတစ်ခုလုံးမှာပဲဖြစ်ဖြစ်ကိုယ်ပိုင်တတောင်းတတရှိမှုတွေထက်ဝิญဉ်ရေးရအဓိကကြရရာကိုရှေ့တန်းတင်ပြီးဦးစားပေးလိုက်တဲ့အခါဘယ်လိုအော်စရာကောင်းတဲ့အပြောင်းလဲတွေများဖြစ်လာနိုင်မလဲဒါကဟစ်ကဲချန်ကဒီနေ့ကျွန်တော်တို့ကိုပြန်ပြီးမြေကွန်းထုံးနေတဲ့စဉ်းစားစရာချက်တစ်ခုပါပဲ